ကိုပင်နိုင်ငံရဲ့ရောကောင်ကြောင့်ရွှေဒဂုံစီးရီတော်ကိုဇူလိုင်လကုန်အထိဖွင့်လှစ်နိုင်မှာမဟုတ်ဘူးလို့ရွှေဒဂုံစီးရီခောပကအဖွဲဝင်အိုအေးထုံးကဆိုပါတယ်စီးရီတော်ပြန်လည်ဖွင့်လှစ်နိုင်ဖို့နဲ့ပတ်သက်ပြီးသာသနာရေးရဝန်ကြီးဌာနနဲ့ခောပကအဖွဲကြားဆွေးနွေးမှုတွေရှိနေကခောပကအဖွဲအနေနဲ့လုပ်ငန်းဆောင်ရွက်ချက်တွေကိုရေးဆွဲနေတယ်လို့သိရပါတယ်ဒါ့အပြင်ရန်ကုန်တိုင်းကစီးရီပထိုးတွေကိုတိုင်းဆိုးရရဲ့ညွှန်ကြားချက်နဲ့ဖွင့်နိုင်ပေတယ်ဗျ့ရွှေဒဂုံစီးရီတော်ကိုပြန်လည်ဖွင့်လှစ်နိုင်ဖို့ကတော့ပြည်ထောင်စုအစိုးရအဖွဲရဲ့ညွှန်ကြားချက်ပေါ်မှာမူတည်နေတယ်လို့သူကပြောပါတယ် ยาวไอน์ไดมาတော့ရွှေကုုံစေရရလဲဆိုတော့ចានတဲ့ဖះរីဇေរីរីကိုတ ੱਸ ဆိုင်အောင်တိုင်းဒေသကြီးအစိုးရအဖွဲ့ရအစီအစဉ်နဲ့ဟိုဖွင့်လှဖို့ပေါ့ရှိတယ်ဟိုအဲသူတို့လည်းဒီလိုပဲဟိုចမ်းမာရေဟိုအកាဝေးအစီအမံနေဖွင့်ရမှာပေါ့ရွှေကုုံစေရကြီးကတော့តាដៃနေရင်းဝင်ឋានៈဝင်ဝင်ឋានៈရအစီအမံနဲ့အပြန့်ဖွင့်ဖို့ရှိတယ်ရွှေကုုံစေရဆိုတခုដែរပဲဇူလိုင်ကတော့မဖြစ်နိုင်တဲ့ဘို့နော်အဲ့တော့ဩဂုတ်လလောက်ကတော့အစိုးဆုံးမဖြစ်လိမ့်မယ်တယ် latest အချိန်မှာရွှေကုန်းစီးရီတို့ကိုဖိတ်ပင်ထားမိပေမယ့်ရုံးလုပ်ငန်းဆောင်ရွက်ချက်တွေကိုပုံမဲ့လက်ပက်နေတာတွေရှိနေတယ်လို့သူကပြောဆိုခဲ့ပါတယ်။စီးရီတို့ကိုပြန်လည်ဖြည့်ခွင့်ရပါကအရင်ပုံစံမျိုးမဟုတ်ပဲအွန်လိုင်းကနေချိုးတင်စည်ရင်သွင်းတာမျိုးဒါရိုက်တာတွေကိုစည်ရင်ကောက်ခံတာမျိုးလှုံ့ဆောင်တော့ဖို့စီစဉ်ထားတယ်လို့လည်းကောဘကအဖွဲ့ဝင်ဦးအေးထုံးကပြောဆိုခဲ့ပါတယ်။ဖျားပဟဟာတက်မဲ့ဆိုရင်အဲအချိန်ကာလကိုဟိုကန့်သတ်ပြီးဆရာရှိမယ်ဟိုအရင်လိုမျိုးမနဲ့လေးနိုင်ညနေစင်တိုင်းဟုတ်ချင်မှဟုတ်မယ်။ နောက်တစ်ခါဇောင်းသားလေးခုမှဇောင်းသားနှစ်ခုတော့ပဲဖွင့်ဖွင့်လာတယ်ဖြစ်ကောင်းဖြစ်မယ်။ဓာလိကရီ30ခုင်းပေးချင်มาလဲပေးမယ်။အဲနောက်တစ်ခါအဲဟိုဖះရဘုံတက်ရင်အပေါ်မှာလူလူရည်ကန့်သတ်ပေးမယ်။ရွှေဂုံစည်ရီတို့ကိုပြီးခဲ့တဲ့မက်စလာ20ငายနှစ်ကစတင်ပြီးအချိန်ကန့်သတ်တဲ့မင်းက်9နိုင်ကနေညနေ4နိုင်အထိဖွင့်ခဲ့ပြီးမက်စလာ30ရက်နေ့မှာအချိန်ပို့တိုကန့်သတ်မှုအဖြစ်မင်းက်7နိုင်ကနေညနေ3နိုင်ကိုပြောင်းလိုက်ခဲ့ပါလေ။ ဒီကလကကိုယ်အနေကစားပြီဖျာဖိုခွင်းကိုယာယီပိတ်ထားခဲ့ပြီအခုချိန်ဒီပြန်လဲဖွင့်လိုက်ရမယ်ရဲ့ကတော့တရားဝင်ညွှန်ကြားထားတာမျိုးမရှိသေးပါဘူး